ရှင်ကမြို့ကတောက်တန်တွေမှာအလောင်းတွေကိုစနစ်တကျတဲ့ဂျူနိုင်းအောင်စီစဉ်နိုင်တာဟာကိုဗစ်-19ရောဂါကူးစက်မှုကိုပိုမိုအားပေးရာရောက်နေတယ်လို့ဆေးပညာကျွမ်းကျင်သူတွေကထောက်ပြကြပါတယ်။ကိုဗစ်-19ရောဂါကူးစက်ခံရပြီးအောက်ဆီဂျင်မရလို့သေဆုံးရတဲ့လူနာတွေပြီးခဲ့တဲ့ရက်သတ္တပတ်ကစလို့တဟုန်တို့မြင့်တက်လာခဲ့ပြီးရှင်ကမြို့မှာတနေ့ကိုအနည်းဆုံး900ကျော်ကနေလက်ရှိအချိန်မှာတော့1000ကျော်လာ
ပြောရတယ်။ဟာပိုးပြီးနေတာပါဗျာ။နောက်ဆုံးပါလာရေ။ငါပြေးခဲ့ပြီဆိုတော့ပိုးပြီးပေါ်ကြည့်နေတာ။ဒီပြန်လာတဲ့ကွန်မန့်ကပိုးစုမှာထားလိုက်ရတယ်။ဟုတ်တယ်ထပ်တာတယ်။နောက်အိမ်မှာမိကြီးရဲ့ပါမကြီးကြီးနဲ့ပါဝင်။အဲဒီရေဟာဝေးစုမရဘူးနော်။ရောဂါပြန်ပိုးပြီးများနိုင်တယ်။ မင်းကဝေးကြည့်တဲ့ချိန်ကြီးလောင်းနေကိုကြီးကြီးကြီးမင်းကစမ်းကကြည့်ရတော့နောက်ပိုင်းနဲ့ဆက်မှာရောဒါတဲကမှာပြည်ပြည်ကိုစာဝယ်လို့ဝစ်စင်ကလောင်းနေကိုကိုင်ကိုင်မှာရှိရှိဒီလိုလိုတဲ့ပို့ပြီးတော့ဖြစ်ဖြစ်တာပေါ့နော်။ဟိုတဲကကိုကကူးစက်ခံဖို့ရာပို့ပြီးတော့များနေတယ်။ပြီးခဲ့တဲ့ COVID-19ဒီပထမလိုင်းနဲ့ဒုတိယလိုင်းတို့ကကိုဗစ်-19ဒီပေါ့စတေလူနာတူကိုနေမှာထားခွင့်မပြုဘဲဆေးရုံဒါမှမဟုတ်ကျူစင်တာတွေမှာသာထားပြီး အလုံးမြင်တဲ့အတိုင်းကျွန်တော်တို့ဒီဘလောက်တောင်ရှင်နေဆိုးရတယ်လဲဆိုတော့ဒီကိုဗစ်လူနာကြီးတိတ်ဆုံးထားတဲ့အလောင်းကိုကျွန်တော်တို့ဖျားလိုက်တင်နဲ့ပတ်ပြီးတော့မှတော့တုတ်တန်ကိုပို့ရတယ်။ဆောင်းလေးနဲ့ပတ်ပြီးတော့မှတုတ်တန်ကိုပို့ရတယ်။နောက်ဆုံးများကျွန်တော်တို့ဟိုဒီဟိုအကောင့်တောင်မှကျွန်တော်တို့မပါနိုင်တော့ဘူး။အကောင့်တောင်မှကျွန်တော်တို့မပါနိုင်တော့ပဲနဲ့နောက်ဆုံးတုတ်တန်ရ
ဒီကနေ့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 
ตัวนี้ก็ไม่ได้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 ตัว
ကျွန်တော်တို့ကလည်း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 ကျွ
တယ်လို့ဆိုပေမဲ့ဇူလိုင်16ရက်နေ့ကရန်ကုန်ကတုတ်တန်နေမှာအလောင်း1200ကျော်တကြိုခဲ့ရမှာကိုဗစ် -19 ရောဂါနဲ့သေဆုံးသူဟာတစ်နှစ်ကို100ကျော်သာရှိတယ်လို့ပြောဆိုသွားပြီးလူမှုကွန်ရက်မှာပြောဆိုနေကြတယ်လို့မရှိဘူးလို့ညင်းဆိုသွားပါတယ်စစ်ကောင်စီရဲ့ဝါရဖြန့်မီဒီယာကရိုက်ကူးထုတ်လွှင့်ခဲ့တဲ့ရုပ်သံသတင်းမှာတော့ရှင်းလင်းနေတဲ့ရေဝေးတုတ်တံမှာဆေးဖြန့်နေပုံတွေကြိုးတားထားတာတွေနဲ့တကြိုးစက်တဲ့အလောင်းတစ်လောင်းထည့်ဖို့ပြင်နေတဲ့မြင်ကွင်းတွေပါဝင်ပြီးတကယ်မြေပြင်ခြေနေမှာတော့အခေါင်းအောင်မပါနိုင်တော့တဲ့အလောင်းတွေပုံထက်နေတာဖြစ်ပါတယ်ခင်ဗျာ